မင်္ဂလာပါတီချာတီနာဖြစ်ပါတယ်တီချာတို့ဒီနေ့သင်ခန်းစာလေးဆက်လိုက်ပါမယ် exercise 10.2 လေးနော် grade 11ရဲ့ exercise 10.2 လေးကိုနံပါတ် 11 လေးဆက်ပါမယ်ဆိုတော့ given that ပေးထားတယ် alpha လေးပေးထားတယ်နော် alpha က acute တဲ့အဲ့ဒါလေးမှတ်ထားမယ်နော် acute ကပါလေ down ကျင် obtuse က down ကျင်နော်အဲ့တော့ down ကျင်လေးပေးထားတယ် alpha က down ကျင်တဲ့ပြင်ပါပေးထားသေးလဲဆိုတော့ cos alpha ကိုပေးထားတယ် x လို့ပေးတယ်နော် phi နဲ့ရှာပါ in terms of x x ပါတော့အဖြစ်အတိပ္ပယ်ကအဖြစ်မှာ x ပါရမယ်တဲ့ in terms of the values of ဆိုရှာရမယ့်တန်ဖိုးကအောက်မှာ1ကနေ4ထိ4ပုတ်ပေးထားတယ်ဒါကြောင့်မလို့ရှာတဲ့အထဲမှာ tangent မှာပါတဲ့အတွက် cos ကို x လို့ပေးထားလို့ sin ရှာပါမယ်နော်အဲ့တော့ပေးချက်လေးပြန်ကူးပါမယ်ပေးချက်ပြန်ကူးမယ်ဆိုတော့သူပေးထားတာက cos alpha ပေးတယ် x လို့ပေးတယ်ဒါဆို sin alpha လိုချင်တယ်ဆိုတော့ပုံသေးနည်းဒီပါဖြစ်မလဲ sin square alpha equal to 1 minus cos square alpha ရှင်းမှာ formula တွေကြက်ထားနော် cos square alpha formula မရရင်ဘာမှလုပ်လို့မရပါဘူးထပ်ခါထပ်ခါပြောပါတယ်အဲ့တော့1 minus cos x က cos alpha က x လို့ပေးထားတဲ့အတွက်ဒီမှာက cos square ဖြစ်တဲ့အတွက်ဘာဖြစ်မလဲ x square ပေါ့နော်တရားက sin square alpha အဲ့တော့ဒီချက် sin alpha ပဲလိုချင်တာဆိုတော့ square ဖြုတ်မယ်ဆိုရင် plus or minus square root of 1 minus x square သူက alpha ဟာ acute down ကျင်းလို့ပြောထားတာဖြစ်တဲ့အတွက် first quadrant မှာရှိမယ်ဆိုတော့အပေါင်းပဲယူမယ် square root of 1 minus x square နော်ဘာကြောင့်လဲ because နော် because အပေကြောင့်ဆိုတော့ alpha is acute ရပြီလားကဲအဲ့ဒါဆိုမေးတာတွက်လို့ရပြီနော် sin လည်းရှိပြီ cos လည်းရှိပြီဆိုတော့ number 1ကလေး number 1ကလေးက10 square alpha ဒါဆို10 square alpha ဆိုတော့10ဆိုတာကအရှိမတင်ထားတဲ့ဘာဟုတ်ပါနဲ့စာ sin by cos နော်အဲ့တော့10 square alpha ဆိုတော့ sin square alpha by cos square alpha ပေါ့နော် cos square alpha ဒါဆိုရင် sin square ဆိုတော့ sin က1 minus square ပါ root ပါတယ် square တင်လိုက်တယ်ဆိုတော့ root ပြုတ်သွားမယ် 1 minus x square နော် by cos square ဆိုတော့ cos က x လို့ပေးထားတာဖြစ်တဲ့အတွက် cos square မို့လို့ x square ရပြီလားကဲနောက်တစ်ခုနံပါတ်2လေးနံပါတ်2လေးကကြတော့ 2x နော် sin 2x လို့ပေးထားတယ် sin 2x ဆိုတော့ 2 sin x cos x ပေါ့နော် 2 sin alpha cos alpha ဆိုတော့ 2 sin x cos x equal to 2 sin x က square root of 1 minus x square sorry sin 2l ဆိုတာနော်ဆိုတော့ 2 sin alpha cos alpha ဆိုတော့ 2 sin alpha အစားတွင်းနဲ့ cos alpha အစားတွင်းရဲ့ x အဲဆိုတော့ x ကိုရှေ့ပို့လိုက်တော့ 2x square root of 1 minus x square ရမယ်နော်ကဲဟုတ်ပြီဆက်ကြည့်မယ်ဆိုရင်နံပါတ်3အသေးလေးနံပါတ်3အသေးလေးကကြတော့ cos 4x ဒီချက်တော့မှ 4x အတွက်တွက်ဖို့ဖော်မြူလာမရှိပါဘူးအဲ့ဆိုပြင်ပါမယ်နော်ပြင်ပါမယ်ဆိုတော့နံပါတ်3လေးက cos 4x cos 4x ဆိုတော့ပြင်မယ်ဆိုတော့ 4x ဆိုတာနှစ်နှစ်လီလေးနော်ဒါကြောင့်မလို့ cos 2 into 2x ဒါဆိုရင်ကလေးတော့ဘယ်လိုမြင်ရမလဲ alpha နဲ့ပြီးတာနော် 4 alpha 4 alpha ဒါလည်း alpha ဒါဆိုရင်အဲ့ဒီမှာဘယ်လိုမြင်ရမလဲ 2 alpha နေရာမှာဒါလေးကို2 theta ပုံစံမြင်လိုက်เนาะ cos 2 theta cos 2 theta ဆိုရင်ခုနပြောထားတဲ့ formula ဒီ3ခုရှိတယ်3ခုထဲကကြိုက်တဲ့တစ်ခု3ဆိုတော့တစ်ချက် sin ပါတာနဲ့3ပါမယ်ဆိုတော့ sin ပါတာနဲ့3ပါမယ်ဆိုတော့ 1 minus 2 sin square alpha เนาะ 1 minus 2 sin square theta 1 minus 2 sin square theta ဆိုတော့ theta နေရာမှာ 2 alpha မို့လို့ sin square 2 alpha ကဲဟုတ်ပြီအဲ့တော့ 1 minus 2 sin square alpha ဆိုတော့ sin square 2 alpha မှာ sin 2 alpha ကအဖြစ်ရှိတယ်နော်အ
ဖြေရှိတယ်အဲ့ဒီအဖြေဒီ sin square 2 alpha မဟုတ်လို့နှစ်ထပ်တယ်မယ်ဆိုတော့ဒီ2ကငါကိုရှိတဲ့2အခုဒီ sin square 2 alpha နေရာမှာထဲမှာက 2x square root of 1 minus x square ကိုဘယ်နှစ်ထပ်တယ်နှစ်ထပ်တယ်နော်ဒါဆိုဘာဖြစ်သွားမလဲ 1 minus ရှိကတူကတူနောက်ကနှစ်ထပ်တယ်နှစ်ထပ်က၄ x နှစ်ထပ်က x square root က နှစ်ထပ်တယ်နော်ရူပြုတ် 1 minus x square အဲ့ဒါလေးဆက်ရှင်းမယ်ဆိုတော့ 1 minus နော်ဒီနှစ်လီရှင်းဆိုတော့ 8x square ကိုအထဲဝင်မြောက်လိုက်ဆိုတော့ 8x square minus နဲ့ minus မြောက်တော့ plus 8x square နဲ့x square နဲ့ဆိုတော့8x power 4ရလားအဲ့တော့သူအဲ့မှာတူတာပါသလား တူကမပါဘူးဆိုသူ့အဖြေဒီ1 minus 8x square plus 8x power 4ပေါ့နော်တခုကြံမယ် sin alpha by 2ဖော်မူလာလေးသုံးယုံပါပဲနံပါတ် 4လေးရဖော်မူလာလေးသုံးယုံမယ်ဆိုတော့နံပါတ် 4 sin alpha by 2 sin alpha by 2ဆိုဖော်မူလာက plus or minus square root of sin ဆိုအနှုတ်နော် 1 minus cos alpha by 2. ဒါဆိုရင်အစားသွင်းလိုက် ဆိုတော့ plus or minus the accuse ဖြစ်တဲ့အတွက်ဘာပဲယူရမလဲ plus ပဲယူပါမယ် သူအပေါ်မှာ accuse လို့ပေးထားတယ်နော် ဆိုတော့ plus ပဲယူမယ် equal to 1 minus cos alpha က x by 2 square root နော် square root of 1 minus x by 2 ဒါပဲပေါ့အဖြေခွဲရေးချင်တယ်ဆို square root of 1 minus x by root 2 ပေါ့ခွဲရေးလည်းမထူးပါဘူးเนาะအဲ့တော့ဒီပါပဲထားမယ်ရမလားဟုတ်ပြီနောက်ဗီဒီယိုလေးတွေကိုဆက်ဆောင်ကြည့်ပေးပါအားလုံးမင်္ဂလာပါ